ပေါင်း983ခုနှင့်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်68ဥမ္မာမအောင်ပါ၄နှစ်၁ပြည်တော်စုဆိုရှယ်လ်တမရမြန်မာနိုင်ငံတော့နှင့်ဒေါ်ကျင်မွမ်အီစီရင်ထုံးအော်ဒီယိုဘွတ်ကိုအထက်တန်းရှီနေဥအောင်ခိုင်ဦးအထက်တန်းရှီနေထော်ပြပြဖြိုးနှင့်တရားလှတ်တော်ရှီနေဥထိန်လေးဦးတို့မိသားစုကစီဇန်ဆောင်းရွက်ပြီးဒေါ်ယူပါစော်မင်းမှ ပဒါဒင်းဖြစ်ပါသည်ပြည့်မှုဆိုင်ရာပြင်စင်မှုဥက္ကထအဖြစ်ဥတန်စင်အဖော်ဝင်များအဖြစ်ဥမြကြော်နှင့်ဥတင်အောင်တို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲရှိတွင်ဥမောင်းမောင်းပါလီနှင့်တပြည်ထောင်စုဆိုရှယ်လစ်တမရမြန်မာနိုင်ငံတော်နှင့်ဒေါ်ကျင်မွမ်ပြည့်မှုဆိုင်ရာကျင်ထုံးဥပဒေပုံမှတ်တနှစ်85ပြည်ထောင်စုမြန်မာနိုင်ငံအတွင်း၌မရှိသောတရားခဏ်အပေါ် လူဖန်းဝရံထုတ်ပိုင်ခွင့်ရှိမရှိသုံးဖြတ်ချက်ပြိမှုဆိုင်ရာရှင်ထုံးဥပဒေပုံမှတစ်တွင်ပြဋ္ဌာန်းထားချက်အရာပြိမှုဆိုင်ရာရှင်ထုံးဥပဒေမှာပြည်ထောင်စုမြန်မာနိုင်ငံတော်အတွင်း၌သာလျင်အာနာတက်ရောက်ပေသည်ပြိမှုဆိုင်ရာရှင်ထုံးဥပဒေပုံမှ85အရာလူဖန်းဝရံထုံးမည်ဆိုလျှင်ပြည်ထောင်စုမြန်မာနိုင်ငံအတွင်း၌နေထိုင်သူအားသာဝရံထုတ်ခွင့်ရှိပေသည်ထို့ကြောင့်ယခုအခါတွင် ဥစိန်ဝင်းသည်ပြည်အောင်စုမြန်မာနိုင်ငံအတွင်း၌မရှိတော့ဘဲပြင်ပဒေသသို့ရောက်ရှိနေသည်ဖြစ်၍ဥစိန်ဝင်းအပေါ်ပြည်မှုဆိုင်ရာဂျင်ထုံးဥပဒေပုံမှတင်းနှက်စန့်ကျင်၍လူပန်းဝရံထုတ်ပိုင်권ရှိလိမ့်မည်မဟုတ်ပေ။ရှားထားသူတို့အတွက်ဥတင်မောင်ဘဟုတရားယုံရှိနေဥထုံးဝေဘဟုတရားယုံရှိနေဥဖိုချန်အီးဥပဒေဝင်နှန်းအစင့်တက်ရှားထားခံရသူအတွက်ဥထုံးဝေ ဘ ਹੁ တရားယုံရှိနေဥတည်မဘ ਹੁ တရားယုံရှိနေမန္တလေးတိုင်းမန္တလေးအရှိမျောက်မြို့နယ်တရားယုံ၌ပြည်မှုဆိုင်ရာအမှုကြီးအမှတ်2953မြင်းဆောင်89တွင်အမှတ်1တရားခခန်းဖြစ်သူဥစိန်ဝင်းသည်နိုင်ငံသားတို့တွားရောက်နေသည့်ဖြင့်အမှုကိုဆိုင်းငံ့ပြီးရန်အတွက်ရှောက်ထားသောရှောက်လှော်ကိုပလက်เจ้าနှင့်ဥစိန်ဝင်းအပေါ်ဖမ်းဝရမ်းထုတ်စဉ်ပြီးအာမခံသူများအပေါ် ပြမူဆိုင်ရာစင်ထုံဥပဒေပုံမှ914အရအရေးယူရန်မြို့နယ်တရားရုံးကအမိန့်ချမှတ်ခဲ့သည်။တရားခွင်ဥမ္မာမောင်းဥလောဆန်နှင့်အာမခန်သူများဖြစ်ကြသောဥအောင်ခင်ဥရွှေရံတို့ကမန္တလေးတိုင်းတရားရုံးတွင်ပြင်စင်မှုအမှတ်1139 87အရမြို့နယ်တရားရုံး၏အမိန့်ကိုပြင်ဆင်ပေးရန်အတွက်လျှောက်ထားသည့်အခါတိုင်းတရားရုံးက ညိုနယ်တရားရုံးဤအမိတ်ကိုပယ်ဖျက်ကြောင်းအမိတ်ဆမှတ်ခဲ့သည်ရှင်အမိတ်ကိုအမှုသေးနှစ်ဖက်သလုံးကမကြေနပ်ကြသဖြင့်ဦးမောင်မောင်တို့ကပြစ်မှုဆိုင်ရာပြင်ဆင်မှုအမှတ်199ခါခွေ82ကိုလက္ခဏာဒေါ်ကျင်မွန်ကပြစ်မှုဆိုင်ရာပြင်ဆင်မှုအမှတ်183ခါခွေ82ကိုလက္ခဏာဗဟုတရားရုံးတို့တင်သွင်းသည်အီးပြင်ဆင်မှုများသည်တိုင်းတရားရုံးကဆမှတ်ခဲ့သည် အမိတ်တရက်ထဲမှပေါ်ထွက်လာသောနှစ်ဖက်သောအမှုတွေများဤပြင်ဆင်မှုများဖြစ်၍ဤအမိတ်သည်ပြင်ဆင်မှုနှစ်မှုစလုံးနှင့်သက်ဆိုင်စေရမည်။မန္တလေးအရှိမောက်မြို့နယ်တရားရုံးတွင်ဒေါ်ဂျင်မွန်ကဦးမောင်မောင်ဦးစိန်ဝင်းနှင့်ဦးလောဆန်တို့အပေါ်ပြစ်မှုဆိုင်ရာဥပဒေပုမှ341မြင်းဆောင်440မြင်းဆောင်34တို့အရဒိုင်ရိုက်လျှောက်ထားဆွဲဆိုခဲ့သည်။မြို့နယ်တရားရုံးက ဦးမောင်မောင်တို့တောင်းဝန်စလုံးကိုအာမခန်ဖြင့်အချုပ်လွတ်ထုချေခွင့်ပြုခဲ့သည်1988ခုနှစ်မေလ30ရက်နေ့တွင်မြို့နယ်တရားရုံးကတရားခန်များဖြစ်ကြသောဦးမောင်မောင်တို့တောင်းဝန်ကိုစစ်မှုဆိုင်ရာစင်ထုံးဥပဒေပုံးမှ205အရတရားရုံးရှိသူလာရောက်ခြင်းမှကင်းလွတ်ခွင့်ပြုကြောင်းအမိန့်တရချမှတ်ခဲ့သည်1981ခုနှစ်ဇန်နဝါရီလ2ရက်နေ့တွင်တရားခန် ဦးစိန်ဝင်းဤအကျိုးဆောင်ဦးတင့်မောင်ကဦးစိန်ဝင်းသည်အမေရိကန်နိုင်ငံရှိမြေဖြစ်သူဤမင်္ဂလာဆောင်သူတွားရောက်နေသည့်ဖြင့်တရားရုံသို့မလာရောက်နိုင်ခြင်းကိုခွင့်ပြုရန်လျှောက်ထားခဲ့သည်တရားလိုဖြစ်သူဒေါ်ကျင်မွန်ကကန့်ကွက်သည့်ဖြင့်မြို့နယ်တရားရုံးကအကျိုးဆောင်ဤလျှောက်ထားချက်ကိုပယ်လက်ပြီးဦးစိန်ဝင်းအပေါ်လူဖမ်းဝရမ်းထုတ်င့်ပြီးအာမခံသူများအပေါ်ပြစ်မှုဆိုင်ရာစင်ထုံးဥပဒေပုံမှ 914လေးအရာအေးယူရန်အမိတ်ချမှတ်ခဲ့သည်တိုင်းတရားရုံးကမြို့နယ်တရားရုံးဤအမိတ်ကိုပယ်ဖျက်ရာတွင်ဥစိန်ဝင်းသည်ကိစ္စရှိသောကြောင့်နိုင်ငံသားတို့တရားဝင်တွားရောက်ခြင်းသာဖြစ်၍ထွက်ပြေးတင်းဆောင်နေသူမဟုတ်ကြောင်းနိုင်ငံသားရှိလက်စာဖြင့်ဥစိန်ဝင်းအားရုံးခေါ်စာထုတ်၍စင့်ခေါ်တင်ချောင်းရုံးခေါ်စာအတည်ဖြစ်ပြီးဥစိန်ဝင်းမလာရောက်မှသာလူဖမ်းဝရမ်းထုတ်တင်ကြောင်း အာမခံသူများကိုဆင့်ခေါ်၍ဥဆိုင်ဝင်အားရုံးရှိသို့ပို့အပ်ရန်ညွှန်ကြားတဲ့ကြောင့်အာမခံသူများကပို့အပ်နိုင်ခြင်းမရှိမှသာပြစ်မှုဆိုင်ရာရှင်းထုံးဥပဒေပုံမှ914အရအရေးယူတင်ကြောင်းတုံ့သက်ထားသည်ဂိုင်းတရားယုံကဥမာမောင်တို့၏ရှောက်ထားခြင်းအရာမြို့နယ်တရားရုံး၏အမိန့်ကိုပယ်ဖျက်ပြီးဖြစ်၍ဥမာမောင်တို့သည်ဗဟိုတရားရုံးသို့ တိုင်းတရားယုံဤအမိ့ကိုပြင်စင်ပေးရန်အတွက်ပြင်စင်မှုတင်သွင်းရန်အကြောင်းမရှိပေ။မြည်သည့်အကြောင်းကြောင့်ပြင်စင်မှုတင်သွင်းရခြင်းဖြစ်ကြောင်းကိုလည်းရှင်းလင်းတင်ပြထားခြင်းမရှိပေ။မျိုးနယ်တရားယုံအမှုတွဲကိုကြိရှုလေးလာသည့်အခါအမှုမှာတရားလိုဖြစ်သူဒေါ်ကျင်မွန်အားပြစ်မှုဆိုင်ရာကျင်းထုံးဥပဒေပုမှ200ရကျစေးထားသည့်မှလွယ်၍အမှုကိုစတင်စစ်ဆေးခြင်းမရှိသေးကြောင်းတွေ့ရသည် တရားယုံကလည်းတရားခဏ်းများကိုပြမှုဆိုင်ရာစင်ထုံးဥပဒေပုံးမှ205အရာတရားယုံတို့လာရောက်ခြင်းမှကင်းလွခွင့်ပြုခဲ့ကြောင်းကိုလည်းတွေ့ရသည်ရင်းအမိတ်မှမြို့နယ်တရားယုံကပယ်ဖြတ်ခြင်းမရှိသေး၍အတည်ဖြစ်လျက်ရှိသည်ထို့ကြောင့်မြို့နယ်တရားယုံကဥစိန်ဝင်းအားပြမှုဆိုင်ရာစင်ထုံးဥပဒေပုံးမှ205အရာတရားယုံတို့လာရောက်ခြင်းမှကင်းလွခွင့်ပြုပြီးနောက် ရင်အမိတ်ကိုဖျက်သိမ်းခြင်းမပြုဘဲလူဖမ်းဝရမ်းထုတ်ရန်အမိတ်ချမှတ်ခြင်းမှရှည်နောက်မညီဟုဆိုရပေမည်။ပြိမှုဆိုင်ရာရှင်ထုံးဥပဒေပုံးမှတစ်တွင်ပြဋ္ဌာန်းထားချက်အရပြိမှုဆိုင်ရာရှင်ထုံးဥပဒေမှပြည်ထောင်စုမြန်မာနိုင်ငံတော်အတွင်း၌သာလျင်အာနာတက်ရောက်ပြီ။ပြိမှုဆိုင်ရာရှင်ထုံးဥပဒေပုံးမှ85အရလူဖမ်းဝရမ်းထုတ်မည်ဆိုလျှင်ပြည်ထောင်စုမြန်မာနိုင်ငံအတွင်း၌ နေထိုင်သူအားသာဝရံထုတ်ခွင့်ရှိပေသည်ထို့ကြောင့်ယခုအခါတွင်ဥဆိုင်ဝင်းသည်ပြည်ထောင်စုမြန်မာနိုင်ငံအတွင်း၌မရှိတော့ဘဲပြင်ပဒေသသို့ရောက်ရှိနေသည်ဖြစ်၍ဥဆိုင်ဝင်းအပေါ်ပြည်မှုဆိုင်ရာရှင်းထုံးဥပဒေပုံမှတင်းနှင့်စံကျင်၍လူပန်းဝရံထုတ်ပိုင်ခွင့်ရှိလိမ့်မည်မဟုတ်ပေမြို့နယ်ရေးရုံသည်ရုံးရှိ၌ဥဆိုင်ဝင်းဤအကျိုးဆောင်ရှိနေပြီးဖြစ်၍အမှုကိုဆက်လက်ဆေးစီပြီး ဥသိင်ဝင်အားလိုအပ်သည့်အခါမှရုံးရှိလာရောက်ရန်အမိန့်ချ၍ဆောင်ရွက်နိုင်သည့်ရှင်တို့ဆောင်ရွက်ပြီးရုံးရှိလာရောက်ရန်လိုအပ်သည်ဖြင့်စင့်ခေါ်တော်လဲဥသိင်ဝင်သည်လာရောက်ခြင်းမရှိသည့်အပြင်လာရောက်မီမဟုတ်တော့ကြောင်းထွက်ပြေးတိမ်းရှောင်နေပြီဖြစ်ကြောင်းယူဆလျင်ဥသိင်ဝင်အပေါ်ဥပဒေပြဌာန်းချက်များနှင့်အညီတရားခံပြီးအမှုဖွင့်လက်ဆောင်ရွက်နိုင်သည့် အာမခန်သူမြားအားပြိမှုဆိုင်ရာကျင့်ထုံးဥပဒေပုံမှ924အရအရေးယူခြင်းနှင့်ဆက်လျင်း၍မြို့နယ်တရားရုံးအမှုတွဲကိုကြိရှိလေးလာသည့်အခါမြို့နယ်တရားရုံးသည်အာမခန်သူမြားပြစ်ကြသောဥအောင်းခေနှင့်ဥွှေရံတို့အားခေါ်ယူ၍ဥစိန်ဝင်းရုံးရှိလာရောက်ရေးအထွက်တစုံတရာညွှန်ကြားပြောဆို၍အခွင့်အရေးပေးခဲ့ခြင်းမရှိဘဲပြိမှုဆိုင်ရာကျင့်ထုံးဥပဒေပုံမှ924အရ တန်းွေအေးယူခဲ့ကြောင်းတွေ့ရသည်မြို့နယ်တရားရုံးသည်ဥစွာအာမခံသူများကိုခေါ်ယူ၍လိုအပ်တလိုမေးမြန်းပြီးဥဆိုင်ဝင်းအားရုံးရှိသူကိုခေါ်လာစေရန်လုံလောက်သောအချိန်ပေးတင်သည်ရင်းတို့အချိန်ပေးပါလျက်စောင်ရွက်ရန်ပြက်ကွက်မှသာပြစ်မှုဆိုင်ရာစင်ထုံးဥပဒေပုံမှ914အရအေးယူရန်လိုအပ်လာမည်ဖြစ်သည်ဦးမောင်မောင်တို့၏ရှေ့နေကြီးကဦးအောင်ခင်နှင့် ဥရွှေရံတို့လက်မှတ်ရေးထိုးချုပ်ဆိုခဲ့သည့်ခံဝင်မှာတရကံတူအာမခံနှင့်အစမ်းလွှတ်ထားသည့်ခံဝင်ချုပ်ဖြစ်၍သူတို့အားပြမှုဆိုင်ရာချင်းထုံးဥပဒေပုံမှ914အရအေးယူနိုင်ခြင်းမရှိဟုတင်ပြသည်။သို့သောမူလယုံသည့်ယင်းခံဝင်ချုပ်ပါခေါင်းစည်းဖြစ်သည့်အာမခံနှင့်အစမ်းလွှတ်ထားသည့်ခံဝင်ချုပ်ကိုဖျက်၍အာမခံအတ်အတွက်ချုပ်ဆိုသည့်ပုံစံအဖြစ် အတော်ပြူခဲ့ခြင်းတာဖြစ်ကြောင်းတွေ့ရသည်ထို့အပြင်ဥအောင်ခေနှင့်ဥရွှေရံတို့၏အာမခန်လျှောက်လာနှင့်စန်းကျင်အစ်စ်ခန်စံမြရာအရလေသူတို့သည်ဥစိန်ဝင်းရုံးရှိလာရောက်ရေးအတွက်အာမခန်သူမြားအဖြစ်လျှောက်ထားခြင်းဖြစ်ကြောင်းပေါ်လွင်သည်ယခုတင်တွင်သည့်ပြင်စင်မှုလျှောက်လာများတွင်လည်းသူတို့သည်ဥစိန်ဝင်းအတွက်အာမခန်သူမြားဖြစ်ကြောင်းဥစိန်ဝင်းသည်ထွက်ပြေးတိန်ရှောင်ခြင်းမဟုတ်ဘဲ ကဒ်ဒာနိုင်ငံသားတို့အလဲ့အပတ်သွားနေခြင်းသာဖြစ်သောနှင့်တရားယုံတို့လာရောက်ရန်တမင်ပြက်ွက်ခြင်းမဟုတ်ကြောင်းပေါ်ပြလျှောက်ထားသည်ကိုတွေ့ရသည်ထို့ကြောင့်ဥမ္မာမောင်တို့ဤရှိနေကြီးတင်ပြချက်မှာလက်ခံနိုင်သောတင်ပြချက်မဟုတ်ဘီတို့ဖြစ်၍တိုင်းတရားယုံဤအကြောင်းပြချက်အရာမဟုတ်ဘဲအထက်ပါအကြောင်းပြချက်များအရာဤဖြစ်စင်မှုနှစ်မှုဇလုံးကိုပားလက်လိုက်ကြောင်းအမိတ်ချမှတ်သည် မြို့နယ်တရားရုံးသည်အထက်ဖော်ပြပါလမ်းညွှန်ချက်များအတိုင်းဆောင်ရွက်ရန်ညွှန်ကြားသည်